ဆက်ဆက်မှာပြန်နေကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးမှာမျှဝေပေးသွားမှာကတော့ quiz တွေကိုဖန်တီးလို့ရတယ်ကျောင်းသားတွေအတွက်လည်းအသုံးတဲ့တယ်quiz တွေလည်းဖြေကြည့်လို့ရတယ်ဒီသင်ကြားရေးလုပ်ငန်းတွေအတွက်လည်းအသုံးဝင်မယ်ဒီ quiz ဖြေလို့ရတယ် quiz ဆိုတဲ့ဟာလေးကိုတစ်ချက်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ဗီဒီယိုမှာတော့Google Form နဲ့ဒီ quiz တွေမေးခွန်းထုတ်လို့ရတယ်နီးလေးကိုမျှဝေပေးထားတာရှိပါတယ်အဲ့ဗီဒီယို link လေးကိုလည်းဒီဗီဒီယိုလေးအောက်မှာပြန်ပြီးတော့ထည့်ပေးထားပါမယ်ဒါလေးကိုလည်းပြန်ကြည့်လို့ရပါတယ်အဲ့တော့ဒီမှာဆိုရင်တော့ဒီပေးထားတဲ့ link လေးကို description မှာပေးထားပါမယ်အဲ့ link လေးတိုင်ဝင်လိုက်လို့ရှိရင်လည်းရပါတယ်ဒါမှမဟုတ်လည်းဒီ internet browser မှာဆိုရင် QUI ZISS ဆိုပြီးတော့ရိုက်ရှာလိုက်ရင်လည်းရပါတယ်အဲ့မှာဆိုရင်ဒီ quiz ဆိုတဲ့ထဲကိုရောက်သွားမယ်သူကဆိုလို့ရှိရင်ဒီ free လည်းသုံးလို့ရတယ်ဒီမှာဆိုရင်ဒီ math တွေ English တွေ social study တွေ language တွေ science တွေ computer တွေမျိုးစုံဒီမှာ add တွေ head and ဒီမျိုးစုံရှိတယ်ပေါ့နော်အဲ့မှာဆိုရင် login လုပ်ရမယ် login လုပ်မယ်ဆိုရင်ဒါလေးကိုနှိပ်လိုက်အသစ်ဆိုလို့ရှိရင်ဒီမှာ free ဆိုရင်တော့ဒီ account ရှိပြီးသားဆို login လုပ်ရမယ် account မရှိသေးဘူးဆိုရင် sign up လုပ်ရမယ် sign up လုပ်ဖို့ဆိုလို့ရှိရင် create a quiz ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင် free account ဖွင့်လို့ရပါမယ်အဲ့တော့ continue with Google ဆိုတာလေးကိုနှိပ်လိုက်ရတယ်ဒါမှမဟုတ်လည်းဒီမှာ email ဖြည့်လို့လည်းရတယ် continue with Google ဆိုတာလေးကိုပဲအလွယ်တကူသွားလိုက်ရင်ကိုယ့်ရဲ့သုံးမဲ့ Gmail account လေးနဲ့ချိတ်ဆက်ပေးလိုက်အောင်ပါပဲဒါဆိုရင်တော့ဒါ quiz အတွက် account ဖွင့်ပြီးသားဖြစ်တော့ပါလိမ့်မယ်ဒီမှာဆိုရင်သူမေးတာလေးကိုဖြည့်ပေးရမယ်ကျောင်းအတွက်သုံးပါလားဒါမှမဟုတ်ရင်လည်း business အတွက်သုံးပါလား personal use အတွက်လားပေါ့နော်တခုကိုအဆင်ပြေအောင်ရွေးပေးလို့ရပါတယ်ဥပမာဆိုရင် personal use ဆိုရင်လည်း personal use ကိုထည့်လိုက်လို့ရတယ်နော်ကျောင်းအတွက်ဆိုရင်တော့သူက K ကနေပြီးတော့ K တွဲထီအောင်သူက font လေးသုံးပြလို့ရတယ်ပေါ့နော်အဲဆိုရင်အကောင့်လေးရောက်သွားပြီဆိုလို့ရှိရင် create a quiz ဆိုပြီးတော့ quiz တစ်ကိုထုတ်လို့ရမယ်ဒီမှာဆိုရင်ဒီ quiz က enter a quiz name ဒီမှာဆိုရင် English ဆိုရင် English quiz ပေါ့နော်ဒီမှာနာမည်လေးရေးပေးရမယ်ပြီးရင် next နှိပ်ပေးရမယ်ဒီမှာဆိုရင်သူမှာ quiz မျိုးစားတွေရှိတယ် multiple choice ရှိတယ် check box ရှိတယ် fill in the blank ရှိတယ် pool ရှိတယ် open end ရှိတယ် slide ရှိတယ် slide ကတော့ခုမှထည့်ထား new session လေးပဲဖြစ်တယ်အဲ့တော့ဒီ quiz လုပ်တဲ့ဟာတွေအများကြီးရှိတဲ့ထဲမှာဒီ game based learning လိုမျိုးပဲလုပ်လို့ရတဲ့နောက်ထပ်တစ်ခုလည်းရှိသေးတယ်အဲ့ဒါလည်းနောက်ဗီဒီယိုကြရင်ထပ်ပြီးတော့ဗီဒီယိုလေးလုပ်ပေးပါမယ်အဲ့တော့အဲ့ဒီဗီဒီယိုလေးကိုလည်းစောင့်ပြီးတော့ကြည့်လို့ရတယ် channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe ပြုလုပ်ထားပြီးတော့ဝင်ရောက်ကြည့်ရှုလို့ရတယ်အဲ့တော့ multiple choice လုပ်မယ်ဆိုရင် multiple choice ကိုရွေးလို့ရတယ် multiple choice ဆိုတာဒီမှာ question တွေအများကြီးရွေးလို့ရတယ်ဒီမှာ question ကိုရိုက်ထည့်မယ်ပြီးတော့ answer option တွေမှာဒီမှာဆို answer တွေထည့်လို့ရတယ်ဥပမာဆိုလို့ရှိရင်ဒီမှာဆိုရင်ထားပါတော့ဥပမာဆိုရင်ဒီမှာဆိုရင်မေးခွန်းလေးတစ်ခုရိုက်လိုက်မယ် what is your English level okay answer မှာ option 1မှာဆိုလို့ရှိရင်ဥပမာဆိုရင်BASIC basis option 2မှာဆိုရင် intermediate အဲဒီမှာဆိုရင် advanced ပေါ့နော်option 3ခုပဲထားမယ်ဆိုရင်3ခုပဲထားလို့ရတယ်နော်ပြီးရင်ဒီမှာဘာတွေထည့်လို့ရသေးလဲဆိုလို့ရှိရင်ဒီမှာ image တွေဘာတွေထည့်လို့လည်းရသေးတယ်နော် math equation တွေလည်းထည့်လို့ရတယ် video လည်းထည့်လို့ရတယ်နော်အဲ့မှာဆို image ဆိုလို့ရှိရင်ဒီမှာ image ကိုထောက်လိုက်ထောက်ပြီးတော့ဒီမှာ drag and drop လုပ်ပြီးတော့လည်းထည့်လို့ရတယ်ဒါတွေအကုန်လုံးကကွန်ပျူတာနဲ့လုပ်လို့ရတယ်အလွယ်တကူဖုန်းနဲ့လည်းလုပ်လို့ရလို့အလွယ်ဆုံးနည်းနဲ့ဖြစ်တယ်ဖုန်းနဲ့ပဲလုပ်လို့ရအောင်လို့လည်းဖုန်းနဲ့ပဲပြောပေးနေတာဖြစ်ပါတယ်ကွန်ပျူတာနဲ့လုပ်လို့ရတယ်ဒီမှာဆိုရင်လည်းဒီမှာဆိုရင်ပုံရဲ့ image ရဲ့ link ကိုလည်းဒီမှာ paste လုပ်လိုက်လို့လည်းရတယ်ဒါမှမဟုတ်လည်း drag and drop အောင်ဆွဲထည့်လိုက်လို့လည်းရတယ် upload လုပ်ဖို့အတွက်ဒီမှာကိုယ့်ရဲ့ drive ထဲကပုံတဲ့ဟာတွေကိုထည့်ပြီးတော့လုပ်လို့လည်းရတယ်ဟောဒါလေးကိုထည့်လိုက်မယ်ထားပါတော့နော်ဒါဆိုရင်ရပါပြီပုံလေးကိုထည့်နေပြီအဲ့ဒါတောင်းနေလိုက်မယ်ဒါဆိုပုံထည့်ပြီးသွားပြီပြီးသွားရင်ဒီမှာ audio တို့ပါကိုထပ်ပြီးတော့ထည့်လို့လည်းရသေးတယ်နော်ဒီမှာ edit လုပ်မှဒီမှာ edit လုပ်ပြီးတော့ဒီမှာ audio တို့ပါအတန်နဲ့ထည့်လို့လည်းရတယ် video လည်းထည့်လို့လည်းရတယ်နော်
မှာဆိုရင် audio ထည့်မယ်ဆိုဒီမှာ audio uploading and recording audio is only supported on laptop desktop and tablet ဒါကတော့ audio ထည့်မယ်ဆိုရင်တော့ laptop နဲ့ desktop တို့မှာပဲရမယ်နော် video video လည်းထည့်လို့လည်းရတယ်နော်အဲ့တော့ဒါပြီးတော့ဒီဘက်ကိုပြန်သွားလိုက်မယ်ဆိုလို့ရှိရင်ဒီမှာ find fact or explanation for the correct answer ဒီမှာ correct answer အတွက် explanation ကိုဒီမှာရေးပေးလို့လည်းရတယ်နော်ဒါတော့မရဘူး upgrade မှာရမယ်ဒီ free ကောက်မှာမရဘူးနော် free ကောက်မှာမရဘူး upgrade လုပ်မှရမယ်ပြီးရင် tech topic ဒါလည်း free ကောက်မှာမရဘူးဒီလိုလက္ခဏာလေးပါတဲ့ဟာဒါ upgrade လုပ်မှရမယ်သူ pricing နဲ့ဝယ်ပြီးကြည့်လို့ရတယ်ပြီးသွားပြီဆိုရင်ဒီမှာ duration ဒီကောင်ရဲ့ဖြည့်တဲ့ကြာခြင်းမြန်စဉ်းစားလို့ရတယ်10စက္ကန့်ပေါ့နော်ပြီးရင်အချိန်ကိုကြိုက်တယ်လို့ဒီမှာ15မိနစ်ထိအောင်ကြာချိန်ပေးလို့ရတယ်နော်ပြီးတော့ရင် cancel လုပ်လို့လည်းရတယ်ဒီမှာ save ဆိုပြီးတော့လုပ်လိုက်လည်းရတယ်ဘာလို့သူကလုပ်လို့ရှိမှဒီမှာ correct option not correct answer ကိုတစ်ခါရွေးပေးလို့လည်းရတယ်ဒီမှာတော့ correct answer ရွေးပေးမထားဘူးရွေးပေးမထားတော့သူကရွေးခိုင်းတယ် correct option not selected ဒီ MCQ မှာဆိုရင်တော့ correct option တခုခုရွေးပေးရမှာပေါ့နော်ဒီမှာတော့ဒါဒီမေးခွန်းကတော့ဒါတော့ဘာဖြစ်ဖြစ်ရတယ်ဆိုရင် correct option လေးကိုရွေးပေးဖို့အတွက်တော့ပါမှကိုရမယ် MCQ အဲ့တော့ကြောင့်မလို့ဒီမှာဆိုရင် correct option မှာ tick လုပ်ပေးလိုက်အကုန်လုံးမှန်တယ်ဆိုရင်အကုန်လုံးကို tick လုပ်ပေးလိုက်ပေါ့နော်ပြီးရင် correct option တခုကို tick လုပ်ပြီးတော့ save လုပ်ပေးလိုက်ရပါပြီအဲ့ဒီမှာဆိုရင်ဒါဆိုဖြည့်လို့ရပြီနော်ဒီလိုလေးမေးပါပေါ့နော်မေးမယ်ဆိုရင်ပြီးရင်ဖြည့်မယ်ဆိုရင်ကိုကြိုက်တာကိုရွေးပေးလို့ရတယ်ပြီးသွားပြီဆိုရင်ဒီမှာကိုယ့်ရဲ့ question ကိုရွေးပြီးသွားပြီဆိုရင် publish လုပ်လို့ရတယ် question အသစ်တစ်ခုထပ်မယ်နောက်တစ်ခုထပ်ထုတ်အောင်မယ်ဆိုရင် new question ကိုထည့်ပေးလို့ရတယ်ဒါနဲ့နှိပ်လိုက်ရင် question အသစ်တစ်ခုဥပမာဆို check ပေါင်းနေလားအဲဒီမှာနော်ထပ်ပြီးတော့ဒီမှာမျိုးစုံရတယ် cancel လုပ်လိုက်ပြီးရင်ဒါသဘောတရားပြတာမှာဒီမှာ new question မှာ check ပေါက်ပေးလို့လည်းရတယ် fill in the blank လည်းရတယ် pool လည်းလုပ်လို့ရတယ် open ended question လည်းလုပ်လို့ရတယ် slide လည်းလုပ်ရဥပမာဆိုရင် pool လုပ်မယ်ဆိုရင်ဒီမှာဆိုရင်pool ကကျတော့ဒီမှာမရအောင် upgrade မှာရတယ်နော်pool ကဒီတိုင်းရတယ် pool မှာလည်းလုပ်လို့ရတယ်နော်ဒါလေး code လုပ်လိုက်နော် pool မှာဆိုရင်ဒီမှာဆိုရင် question ကိုဒီမှာရိုက်လိုက်နော် English is easy ဒီမှာပူးမှာ yes ရယ် no ရယ်နော်ပြီးရင် save လုပ်ပေးလိုက်ဒါဆိုရင်ပူးရသွားပြီနော်အဲ question နှစ်ခုဖြစ်သွားပြီဒီမှာဆိုရင်ဒါဆိုရင်ပူးလောက်တာဆိုရင် English is easy not easy yes no လို့လို့ရဒါဆိုရင်ဒါတွေကဒီ quiz တွေက personal use to business တို့မှာလည်းသုံးလို့ရတယ်ဒီကိုယ့်ရဲ့ promotion အတွက်ကိုယ့်ရဲ့ product တွေကို customer satisfaction customer ရဲ့ကျေနပ်မှုကိုပြန်ပြီးတော့စစ်တမ်း survey လုပ်တာတွေမှာလည်းသုံးလို့ရတယ်ဒါမှမဟုတ်လည်းကိုယ့်ရဲ့ personal use နဲ့အလုပ်တို့ family တို့မှာဒီ fan နော်အပျော်အနေနဲ့လည်းဒီ event တွေလုပ်တဲ့နေရာမှာဒီမှာဆိုရင် Christmas New Year စတဲ့ event တွေလုပ်တဲ့နေရာမှာလည်းမေးခွန်းတွေနဲ့မေးပြီးတော့ဒါစုပေးတာမျိုးတွေလုပ်လို့ရတယ်ဒီကလေးတွေအတွက်လည်း language တွေဒီဘာသာရပ်တွေမှာ K တွဲထီအောင်လုပ်လို့ရတယ်အဲ့တော့ဒီ quiz ကတော်တော်ကိုအဆင်ပြေပါတယ်အဲ့တော့ဒီကတော့ education နဲ့ပတ်သက်တဲ့ tutorial video လေးတွေကိုတင်ပေးခြင်းဖြစ်ပါတယ်ပြီးခဲ့တဲ့မှာဆိုရင်လည်း Google Form ကိုသုံးပြီးတော့မေးခွန်းတွေထုတ်တဲ့နည်းလေးကိုပြောထားပါတယ်ဒီမှာကတော့ဒါ GUI ZINZZ quiz ဆိုတဲ့ဟာလေးပါအဲ့တော့အကောင့်ဖွင့်ရတာလည်းလွယ်ကူပြီးတော့လုပ်ကြည့်ရင်အဆင်ပြေမယ်ထင်ပါတယ်အဲ့တော့ဒီမှာဆိုရင်အောက်မှာ Explorer ကိုတော့ကြည့်လို့ရှိရင်သူများရဲ့လုပ်ပြီးသားဟာတွေကိုပြန်ပြီးတော့တွေ့ရမယ်နော်ဒီမှာဆိုရင်ဒါတွေဝင်ကြည့်လို့ရတယ်ဝင်ကြည့်ဖြည့်ကြည့်လို့လည်းရတယ်ဒီမှာဆိုရင်ကိုယ်ကသူဝင်ဖြည့်ကြည့်လို့လည်းရတယ်ဒါသူတို့လောက်ထားပြီးသားအဲဒီကတခြားဆရာတွေလောက်ထားပြီးသားဟာလေးတွေပေါ့နော်ဒါလေးကိုလုပ်ကြည့်လို့ရတယ်ဒီမှာဆိုရင် homework အနေနဲ့လည်းပြန်ပေးလို့ရတယ် stats တွေ like quiz ဆိုပြီးတော့လည်းဖြည့်လို့လည်းရတယ်နော်အများကြီးပဲသင်ချာဆိုသင်ချာနဲ့ပတ်သက်တာတွေဖြည့်ကြည့်လို့ရတယ် step တွေ like quiz ဆိုရင်ဒီမှာ classic ရှိတယ် instructor page ရှိတယ်နော် instructor ကနေပြီးတော့မပြန်ပြီးတော့ရှင်းပြမှာရှိတယ် classic ရှိတယ်အဲဒီမှာဆို classic ကိုရွေးကြည့်လိုက်မယ်အဲဒီမှာဆိုရင်ဒါသင်ချာနဲ့ပတ်သက်တဲ့ဟာတွေနော် team ရှိတယ် classic ရှိတယ် test ရှိတယ်ဒါလေးတွေကတော့ဖြည့်ကြည့်ကိုယ်သူစမ်းလုပ်ကြည့်လို့ရပါတယ်ဒီ quizzes ကလည်းနောက်ထပ် quizzes ကိုအသုံးပြုပြီးတော့
လေးလာနီးလေးကို tutorial video တစ်ခုထပ်ပြီးတော့လုပ်ပေးပါမယ်ဒီမှာ classes တွေလည်းသုံးလို့ရတွေ့ရတယ်နော် class တွေလည်းဖန်တီးလို့ရတယ်ရန်ကိုအဆင်ပြေပါတယ်အော်တော့ဟို Zoom တို့ Google Meet တို့နဲ့ပြန်ပြီးတော့ချိတ်ပြီးတော့သုံးလို့ရတယ် Google Classroom မှာလည်းသုံးလို့ရတဲ့အတွက်အရန်ကိုဒါ Google Classroom သုံးပြီးတော့ online teaching လုပ်နေတဲ့ဒီ online training တွေ online teaching တွေအတွက်အရန်ကိုသုံးရပါတယ်ဒီမှာဆိုရင် create a class ဆိုပြီးတော့လည်းလုပ်လို့လည်းရတယ်ဒီမှာဆိုရင် class ကိုဖန်တီးလို့ရတယ်ဒီမှာဆိုရင်အစမ်းပေါ့နော်ဒီမှာ class ပြီးရင်ဒီမှာ color လေးလည်းရွေးလို့လည်းရတယ် class color လေးရွေးလို့လည်းရတယ်ပြီးရင် create class ဆိုပြီးတော့ class လုပ်လိုက်လို့ရတယ်နော်အဲ့တော့ဒီဟာလေးကို share this link when you are student ဆိုတော့ဒီဟာလေးကို copy လုပ်ပြီးတော့ classroom ID နဲ့ classroom code ကို share လိုက်လို့ရှိရင်တခြားမှာသွားပြီးတော့ join လို့ရှိရင်ဒါ class တစ်ခုလုပ်လို့ရပါတယ်နော်အဲ့ဒီမှာ copy ပြီးရင်ဒါတခြားဒီ Viber တို့ဒီ Messenger တို့စတဲ့ဟာတွေနဲ့တော့ပြန်ပြီးတော့ share လုပ်လိုက်ရအဲ့တော့ဒါနဲ့ပတ်သက်ပြီးတော့နောက်ထပ်ဒီစိတ်ဝင်စားတဲ့လူတွေအတွက် tutorial video တစ်ခုထပ်ပြီးတော့လုပ်ပါမယ်အဲဒီကလုပ်ကြည့်ခြင်းတဲ့လူတွေလည်းကိုယ်ကသူတလောက်ဆိုရင်လုပ်ကြည့်ရင်အဆင်ပြေမယ်လို့ထင်ပါတယ်လုပ်ကြည့်လို့ကျွန်တော်လည်းထပ်ပြီးတော့ video လေးတစ်ခုထပ်ပြီးတော့လုပ်ပေးပါမယ်ခုလောဆယ်တော့ video ရမ်းရှည်သွားမှာဖြစ်တဲ့ကြောင့်မလို့ဒီလောက်နဲ့ရပ်လိုက်ပါမယ်အဲဒီ video လေးကိုကြည့်ပြီးတော့အသုံးတည့်မယ်ဆိုလို့ရှိရင် video လေးကို like လုပ်ပေးလို့ရပါတယ်နောက်ထပ်လည်းထပ်ပြီးတော့ဒီ education တဲ့အထောက်အကူပြုတဲ့ဒီ interactive whiteboard တွေဒီ online quiz application အကောင့်တွေကိုထပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အားလုံးဆုံးဖြတ်ကြည့်ရှုပေးရတဲ့အတွက်